YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာဘာလုပ်ရလဲ။ဟိုချောက်ကောင်ကျွန်မစစ်တော်နာ။ကျွန်တော်ဘာလုပ်ပြရ啊。ဖြစ်ရ。啊，这不太难。啊，这路线，ကျွန်တော်ထူးမယ်နော်。Sorry。天哪你们。还是要裸皮吧。这妈妈高爸爸了我爸爸在哪。好比你二十几年刚来在我们。ကဖြစ်လို့လဲဟင်နာချောင်းနဲ့ချေခုံလေးရလာဟင်ဖြစ်မှာဖြစ်ရလေကွယ်တော်တော်နာသွားလာဟင်နာတယ်ဘာနဲ့ဒီမှာတို့အော်ကျေးဇူးတင်ပါတယ်မောင်ရဲ့ရပါတယ်ဒီကငါမောင်လေးတွေ့ရမမကံကောင်းတာပဲဟိုမမနာမည်များရွံ့ညို့ပါဟုတ်ကဲ့ကျွန်တော်နာမည်ကသူတစ်ပိုင်းပါဗျာဟိုဆက်စုရလို့တော့မထင်နဲ့တော့မမဟိုမမအိမ်မှာမမမိဘတွေလည်းမတွေ့ပါလားဗျာမိဘတွေကမမညင်တွေဆုံးသွားကြပြီ။မအဖွားနဲ့ကြည်ပြင်းလာတာ။ဒါပေမဲ့အဖွားကလည်းအခုမရှိတော့ပါဘူး။အခုကဒေါ်စိန်နဲ့စင်စင်နဲ့သူတို့နှစ်ယောက်ပဲမမနာမှာဖော်ရှိနေကြတာ။မင်းမမကိုလာပြီးကုညီတော့ကလေတွေ့တွေ့ချင်းဆုံးသွားတဲ့မမရဲ့မောင်လေးနဲ့တူလို့ဆိုပြီးအားအသင့်နေတာ။အော်။အဲ့ဒါဆိုလို့ရှိရင်လည်း
ကျွန်တော်မမရဲ့မောင်လေးတယောက်လို့သဘောထားပါဗျာကျွန်တော်လည်းတူတူတော့တာပါအဲ့လိုမျိုးရလားအဲ့ဒါဆိုတော့ကံမောင်မှာကောက်ရတဲ့မောင်လေးပေါ့တောက်ထဲပြုံးနေရတာလေဟုတ်ဟိုစိုက်ပါလေတတ်တဲ့ရင်ကြီးတော့တော့နောက်တဲ့ကိစ္စအဲ့ဒါပြန်တွင်းမိပြီသဘောကျတော့ပြုံးနေသူတို့တွေအရန်စားတော့တန်တာမမေးရအဲ့ဒီနေရာကနေတားအတွက်တငင်းချင်းကောင်းနေပါတားပေါ်မှာအရန်ကောင်းလို့ဆိုတော့မိမိသိတယ်တန်းနေတာကိုတို့ကအဲ့ဒီပါလာတဲ့မှုန်မွေးဆိုတဲ့ကောင်မလေးနဲ့တားနေရအချင်းနေဘယ်လိုလဲအာမမေးရလေသူကတရားတော်လိုမျိုးပဲတားတငင်းချင်းပဲအေးသားအနေနဲ့သူ့ကိုချစ်ဖို့ကြက်ဖို့စိတ်ကူးမရှိဘူးဆိုရင်မျိုးလက်ချင်းနေမပေးမိစင်နဲ့မျိုးလက်ချင်းဖြစ်စင်မဲ့အပြုမှုအပြောဆိုစကားတွေအားလုံးသားစီခြင်းမှာမမေးရလေဗျာသားဘက်ကယူသားပါလေမမေးအေးအဲ့ဒီယူသားတာချင်းရှားပါစေမမေးရလေလူတစ်ဖက်သာခံစားမှာဆိုလိုပါမမေးရတမီးမရှိပေမဲ့တမီးချင်းကိုချင်းစားတယ်စိတ်ထားပါမေးသားဘက်ကသတိထားပါမယ်ဟုတ်နော်မမေးရလေသားရဲ့ခေါင်းထဲကိုအုံနောက်ဆိုတဲ့အရာကိုထည့်ပြီးမွေးပေးထားတာနော်။တားရဲ့အုံနောက်မိမိအထင်ကြီးတယ်။အဲ့ဒီအုံနောက်နေလို့ရှူပြီးတော့နှလုံးသားခံစားခြင်းဦးစားပေးတဲ့ယူယူမမိုက်မျိုးမဖြစ်စေချင်။စိတ်ချပါမမေ။တားကမမေကိုယ်တိုင်မွေးထားတဲ့တား။မမေကိုယ်တိုင်ပုံသွင်းထုစစ်ထားတဲ့တား။အဲ့တော့အုံနောက်နဲ့နှလုံးသားကိုအချိုးညီညီနေမဲ့တား။ဟုတ်ပြီ။တားချင်မိမိလက်ချက်ရမှာပေါ့။ဒီနေ့နေ့မှာဒီအိမ်ပေါ်ตาเมฆเลียวလက်ဆွဲပြီးခေါ်လာတယ်ဆိုပါတော့မိမိရတဲ့အဲ့ဒီမိခလေးကိုသမီးဖြစ်သတ်မှတ်လိုက်မယ်ဒါပေမဲ့တသက်မှာတစ်ခါပဲခေါ်လာတာဖြစ်ပါစေဟုတ်ကဲ့ပါမမေးသတ်မှတ်ထားပါမယ်တန်းနဲ့သားတငယ်ချင်းတို့ဖွင့်မဲ့ဆိုင်အောင်အားလုံးပြင်ဆင်လို့ပြီးပြီလားအားလုံးဒီဘက်တော့ပြီးပြီမမေးကသူ့ဘုလို့ပဲကျွန်တော်အဲဆိုခုမမေးစားပြီးမေးဆိုင်ပေါ်တော့မယ်နော်မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့ဘူးနော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ဘာဖြစ်နေကြလဲကွာစားလေဟမ်ဟိုရှော့ဖြစ်သွားတာဟေးဟေးဟိုမင်းတွေးကြတာလူမဟုတ်ရဲ့လားကွာဟိုတွေးချင်းပြူစားလိုက်တယ်ဆိုတော့စုံမကြီးညာလားဟေးဟေးဟေးမင်းကငါအချစ်ဆုံးတငယ်ချင်းမလို့မင်းကဆွဲမထိုးတာနော်နောက်တခါငါမှမအဲ့လိုပြောငါမကြိုက်ဘူးကွာဟာမင်းလည်းဘလို့ဖြစ်ရလဲကွာတခါပဲတွေးရစီအဲ့လောက်တော့အသေးအံဖြစ်စရာလိုလို့လားမင်းတို့လိုနှလုံးသားမရှိဘဲနဲ့နှာခေါင်းမရှိတဲ့ကောင်တွေတော့နားမနေဘူးမမနဲ့ငါနဲ့ပထမဆုံးအကြည့်ချင်းစုံတဲ့အချိန်မှာငါနှလုံးသားတော့တင်းပို့တယ်။ဘာလဲလဲ။အချစ်စတင်ပါ။ဟာ။မင်းမမဘလောက်တော်များလှလို့လဲကွာ။လှတာဘောကွာ။လှအောင်နဲ့မကောက်။အရန်လဲဆွဲဆောင်မှုရှိ။အဓိကအကြဆုံးအချက်ကငါတို့နှလုံးသားချင်းအတိမတ်ပြုတ်လိုက်တဲ့ကိစ္စပဲ။မင်းပြောတော့မင်းနဲ့အသက်ပူကြီးတယ်ဆိုဟုတ်တယ်လေငါထက်ကိုအနည်းဆုံး9နှစ်လောက်ကြီးပါ9နှစ်မင်းကွာအနာမှာရှိနေတဲ့အဲ့လိုလိပ်ပြမာလေးကြီးကြတော့ယင်ရမခုန်မဲနဲ့ဟို9နှစ်လောက်ပူကြီးတဲ့ဒေဝီကြီးကမှသွားပြီးယင်ခုန်ရတယ်လို့ကွာ
ီမင်းကိုအဲ့အချက်နဲ့နေမင်းကသဘောတူမှာမဟုတ်ဟဲ့ချစ်တဲ့အသက်ကြီးတဲ့ငယ်နဲ့ဆိုင်လို့လားကွာမင်းရလေလက်ရှင်တော်ကဓာရုကလျာချစ်တဲ့ကိစ္စကဲအဲ့ဆိုမင်းတို့ဘာပြောကြမှာပြောမပြောမပြောမင်းကိုငါတို့ကပြောမှာမဟုတ်ပြောမှာမင်းအမေမင်းကိုပိုးမွေးတယ်လို့မွေးထားတယ်မင်းရဲ့ကျေးဇူးရှင်မိမေကပြောမှာငါသားလေးမိမရှားလာပြီလားဖုတ်ထင်ရွတ်တော့နှဲ့လင်းထားလို့ဟာမဟုတ်ရဲ့ဟုတ်တယ်မမရဲနဲ့ဟာမရဲနဲ့ကွာမမရဲနဲ့ဒီမှာမင်းတို့ကိုငါဒီမှာလက်ကျင်ညာလိုက်မယ်မမကိုငါချစ်ခွင့်တောင်းမယ်ပြီးရင်သူ့ငါလက်ထပ်မှာကွာဟာရှင်းတယ်မိုးနမင်းမောနမင်းကြီးကဲတော့ဘူးပါသွားပြီရောက်ဟိုကုရနတ်ဒီစေးမရှိဆိုတာဒါမျိုးမှတ်တာဖြစ်မှာပေါ့ဖုန်းနံပါတ်မတောင်းလာခဲ့တာနားတယ်ကွာသူချစ်တော့ပြန်ကောင်းသွားပြီလားမသိဘူးရောဟောဘာတို့ရင်သွားပြီးတော့တင်းသွားပြီးကြည့်ကောင်းပါမောနာလည်းကြည့်မှုမှာကွာမင်းလူကျွန်းသားလေးထင်သာမြင်သာလုံးနေတယ်ဖြစ်ကောင်းယောက်ျားတိတ်ခါလေးပါလေးလည်းထိမ့်မအောင်ကွာโอ้อยู่เมกาจู้เลยสวยสกาเต็มมันน่ะเว้ยกว่ามิ้นน่ะกองก็ไว้เผ็ดเด้อวะหล่ะอืมเผ็ดว่ะอูยะเด้เกษาไม่ชิวเอ้อล่ะสมมุติว่าดีกว่าหาไม่ชินหรอกมิ้นโลชินมีไล่ๆกันเลยโอ้ฮะเฮ้ยๆๆเฮ้ยเนียวๆฮะเฮ้ยไอ้ชัยตีว่ะไอ้ชัยตีว่ะเจ๊ๆทันเลยว่ะมามาโอ้ฉันก็ตาไว้တော့ပါပါ။ဟော၊ကြောက်နေ။ဒါများပြောပြောနေတယ်။ဟောအန်ဒီ။ဟိုတွေ့ရတော့ဝမ်းသာပါတယ်ခင်ဗျာ။အေး။ဟမ်။ဟောအန်ဒီ။မမမမမမ။ဟိုမမအကြောင်းတော့လေ၊ तू ပြောပြထားလို့တည်စင်းတော့တော့တည်ထားပါတယ်။ဟိုအဲ့ဒီနေရာကားမှာလည်းဘာမှအဲ့မှခံရရဘူး။အတော်ဟိုအငယ်ချင်းတွေကိုလည်းတခါရဲမှာတစ်ခုကျွေးလိုက်မယ်လေ။ဆိုင်မှာတစ်ခုစားရင်လည်းအေးစေးစကားပြောကြတာ။ကောင်းတော့ဗော။ကောင်းတော့ဗော။ဆိုင်မှာဆို easy စားတော့နေစကား easy ပြောလို့ရတာဗော။အမေရှင်ပေါင်းလေးရရှာတာဆိုတော့အလုံးကုမောင်လေးတွေပဲသဘောထားလိုက်တော့မယ်နော်။တော့ဆရာရောင်းမှရှိရင်လည်းမမကြီးခေါ်လာခဲ့ကြလေ။အဲ့ဒါဆိုရင်ဖုန်းနံပါတ်ပေးထားပါလား။ဟာဆိုင်လို့လား။ဟာဆိုင်တော့မမရဲ့။မမပြောထားပြီးမလာလို့ရှိရင်ဘယ်လိုလုပ်မလဲ။အဲ့တော့ကျွန်တော်ဖုန်းဆက်ပြီးခေါ်လို့ရအောင်ပေါ့။တော်တော်လေးနေနော်။ကတော့ဘာကူညီပေးရမလဲဘလို့တက်ဝယ်တာလဲဟောကျွန်တော်ဆရာသူ့မိမတော့မျိုးရဆောင်ပေးခြင်းဆိုတော့ဟာလားအသက်ရွယ်ဘယ်လောက်ရှိတယ်30ဝန်းကျင်လောက်ရှိပြန်နေ30ဝန်းကျင်ဆိုတော့ကြီးကြီးတွေမချိုက်တက်ဘူးဗျာတော်တော်များအလဲကသလုံးစိတ်တွေနဲ့ fancy design ပေါ့နော်ဒါကြတော့စိတ်နဲ့လက်ကြည့်တော့ငွေတန်ဖိုးလည်းများတယ်ဟာဒီလောက်အချင်းနေဆိုတော့တော်တယ်ယူသွားပါတကယ်တော့အဆင်မပြေဘူးဆိုရင်လည်းအချိန်ယူလာလဲလို့ရပါဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့သူဒါလေးပဲယူရတော့ဟဲ့ကျေးဇူးတင်ပါတယ်ကွယ်မှန်ပါတယ်အရုပ်ဆိုင်ကကော်ဖီနဲ့စားပွဲဆောင်ဆိုင်ဆိုတော့အစားအသောက်တွေအင်တာနက်ထဲကလိကြတာပဲကွာမင်းတို့လည်းနှစ်ပါးကြည့်ပြီးစဉ်းစားပေးဦးဘာလို့ဆိုးလို့ဆိုတာအရုပ်ဆိုင်ကလည်း decoration တွေပါလေအချောတက်နေပြီဆိုတော့ဘုံနှန်းကိစ္စတွေပြီးတော့ဆိုင်ဖုတ်မရက်သမုတ်ကိစ္စတွေအဲ့ဒါငါစဉ်းစားရအောင်မင်းတို့အာဦးဆိုင်ပွန်ဝဲရဲ့တတ်မှတ်တာဘယ်လိုတတ်မှတ်တတ်မှတ်ရလဲလေဆိုင်နာမည်ပေးဖို့ကိစ္စအောင်မင်းကိုကုလက်တီစဉ်းစားခိုင်းတာမင်းစဉ်းစားလို့မပြီးနိုင်တော့မင်းတို့ကလည်းကွာငါ့ကိုအပြစ်တင်ဖို့ကြီးပဲငါစဉ်းစားပြီးတော့ပါပြီကွာငါတို့ရဲ့ဆိုင်နာမည်ကို ZEA ရဲ့ဆဲလို့ပေးလိုက်ဒါမှငါတို့ရဲ့စိတ်ဓာတ်တွေတက်ကြွပြီးတော့အာမန်အပြစ်ရှိပါမှာအေးအဲ့နာမည်မိုက်တယ်လှလဲလှတယ်အတိတ်ပဲလည်းရှိတယ်ငါလည်းကြိုက်တယ်အဲ့နာမည်ပဲပေးလိုက်တယ်ဒီမှာတဲ့မင်းကလေလူမှုရေးကိစ္စတို့စီးပွားရေးကိစ္စတို့မှာဆုံးဖြတ်ချက်ချလိုက်ရင်ကွက်တီပဲဒါမဲ့ရောမင်းမမနဲ့ပတ်သက်ပြီးတော့မင်းဆုံးဖြတ်ချက်ချရင်နည်းနည်းအစွန်းရောက်နေတယ်လို့ပဲဟဲ့မမနဲ့ပတ်သက်လို့ရှိရင်အစိုးမရရောက်ကပြုတ်ပဲပြုတ်ကြကြဟ
ာခရူးမဆိုင်ဘူး။ငါကတော့82ပါပဲ။ယောင်ဖွားလေးရဲ့အကြည့်တွေကလည်းလင်းနေတော့ဘေးယောင်။ငါအထင်တော့မင်းလိုပဲဖွားလေးလေးရင်ခုန်နေမယ်လို့ထင်တယ်။ဒါတော့ကွာ။ရင်ခုန်တန်းချင်းရောင်းပြန်ဟတ်တဲ့ဒါကလေမမနဲ့တွေ့လို့ရှိရင်ငါ့ရဲ့ရင်ခုန်တန်းနဲ့မြန်လာတယ်။မမလည်းကွာငါ့နဲ့တွေ့လို့ရှိရင်သူ့ရဲ့ရင်ခုန်တန်းနဲ့မြန်စေရမယ်ယောင်။ဒါပဲ။မင်းမမပြောခဲ့ဘူးတဲ့စကားအတိုင်းငါပြန်ပြောရမယ်ဆိုရင်တော့ဒီလောက်ချောတဲ့မင်းမမမှလည်းချစ်သူကြီးစားရေးပါလေမရှိဘူးတဲ့လားအေးတိဟပြောတာမှန်တယ်ဖြစ်နိုင်တယ်ချစ်သူတွေမကောက်ဘူးတော့ဟဲ့ယောက်ျားပါရှိနိုင်ဟိုအစ်စ်နေနေလေဟိုကလေးတွေကောက်တွေကောက်ကွာတို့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 မင်းပါဆက်ပူကြီးနဲ့ရှောက်ပြောနေကွာမင်းရလေဒီမှာငါမမလေးတယောက်တည်းနေတာကွာနေပြောက်မထိုးတဲ့ပန်းလန်းလန်းနော်အဲ့တော့မင်းတို့ကောင်နေသဘောပေါက်ထားလားနေပြောက်ကလည်းမထိုးလိုက်တော့ဟာရပါဘူးနေပြောက်ကလည်းဟာမမစီကဖုန်းပါပြောရင်းဆိုရင်ငါ့မှာအသက်ချေအေးမင်းကတော့အသက်တူမှာပဲဟင်းပြောမင်းတို့သူကြီးပြေးထားသလားထူလဲအောင်ဟယ်လိုပိုင်လာပိုင်ကဘာလုပ်နေလဲအိမ်မှာပဲမမတငယ်ချင်းနေမမကနော်ရီရပိုင်းနဲ့စဆုံနေနေမှာထိုင်နေရအဲ့ဒါပိုင်းလာခဲ့လို့ရလားအားလားလာခဲ့မှာဗောမမအချိန်ကတိတ်ကြတယ်အရန်အောင်ရနေရမမစီကိုကျွန်တော်15မိနစ်တည်းအရောက်လာခဲ့ပြီနောက်မှာနော်အေးမမလာပဲနော်ခဲရောက်နေငါတိုးပြီဟာရောက်ရောက်ရောက်ဘွန်းတော့နေဦးကွာဒီမှာလုံးစရာအလုပ်တွေဒီပုံကြီးညံနေမင်းတို့ကလည်းကွာငါတို့တော့အများကြီးထားပေးကိစ္စကိုကိုယ်ဆက်လို့တော့ဗောမင်းတို့လည်းအပြင်းအထူးရသေးတယ်ဟာဟုတ်ရောက်ပြီတော့ဖျောက်ဖျောက်ငါတို့ကြတော့နှုတ်သီးတွေပိတ်တာသူ့အမိကြတော့နက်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 ကိုပါသွားတာလေဘာတွေ့နေရလဲဘာရမဟုတ်ပါဘူးသိခင်မှကြည်ရင်မဆန်းဘူးလို့အဲ့ခံစားမှုတွေဘယ်တော့ပျောက်ရှာမလဲလို့စဉ်းစားနေ။ဘာလဲ။မမကကျွန်တော်ပူပင်တော့ကရယူလာပေးမဲ့သူလို့မမထင်တယ်လို့။ပြောင်းပြန်စီပါ။မင်းကမမအတွက်ပျော်ရွှင်မှုတွေယူလာပေးရတူလေ။အချီးကျက်နေမမကိုပြည့်စုံမှုတွေယူလာပေးတာ။မမကျွန်တော်လေဟုတ်ကျွန်တော်စိတ်ထဲမှာမမနဲ့ပတ်သက်တဲ့အကြောင်းအရာအားလုံးကျွန်တော်သိချင်တဲ့အကြောင်းဒီမမကြောင့်တင်းမြတ်စကားမရှိပါဘူးမိဘမဲ့ဆွေမဲ့မျိုးမဲ့ပေါင်းသင်းမဲ့ဆွေလုံးလာပါတယ်အဲ့ဒါဆိုလို့ရှိရင်အခုချိန်ကစပြီးတော့မမလုံးဝစိတ်ဝင်ပုံနဲ့မမဘေးမှာကျွန်တော်တယောက်လုံးရှိတယ်ဘာရပြောကောင်းတယ်နော်မမမယုံလို့လားကဲပါထားပါမမစီကိုရောင်းမလေးပဲတော့ခေါ်လာပြပါမယ်မမကကျွန်တော်ဘာနဲ့ရောက်ခေါ်လာစေချင်လဲတစ်ဖက်ကိုတယောက်စီလားဒါမှမဟုတ်တစ်ဖက်ကိုအယောက်၄900စီလားလူကြွားလေးနော်လေးနဲ့ပဲခေါ်လာပြပြီးတော့တကယ်တော့ခေါ်ပြကြလည်းမရှိပါဘူးမမတော့တေချာကြည့်ပြီးမှသဘောတူမှာနော်တော်ယုံလှတာလောက်နဲ့တော့သဘောတူမှာမဟုတ်ဟုတ်ပြီလေစိတ်လည်းလာရမယ်ရုပ်လည်းလာရမယ်ပြည့်လည်းပြည့်စုံရမယ်မမကခုကမှန်တယ်မှာပြန်ကြည့်တယ်လို့ရှာလာမျိုးဆိုရင်ဟုတ်မမဆွဲမထည့်နဲ့လေမမအတိုင်းလူကြီးပဲလို့မမမမကျွန်တော်အေးကိုလက်လေပါလားဗျာကျွန်တော်တကယ်ချင်းနဲ့အားလုံးကျွန်တော်ရုံရောက်ခုကြရတာတည်လားမမကိုကျွန်တော်မမေးနဲ့မိတ်ဆက်ပေးချင်တယ်။ဆိုင်မမလား။တနည်းနည်းပေါ့ပိုင်။ဟာမမလေညာကျွန်တော်အမြန်ဆုံးခေါ်သွားချင်တယ်။ဖြစ်နေလို့ရှိရင်အခုဆက်ချင်။အနောက်ကျဆုံးမတ်ဖြစ်ဘူး။အားရကြောတက်ရုံနဲ့မကောက်။နိုင်နေချင်းတက်တယ်နော်။
မမဒါကကျွန်တော်ရဲ့မမေဒေါ်တင်မေသေးတဲ့ဟုတ်ကဲ့မင်္ဂလာပါဒီမင်္ဂလာပါကွယ်မမေဟင်ဒီကမမကသားတို့ရဲ့ဖွဲ့တွေနောက်ဆုံးဝင်လာတဲ့ဘော်ဒါတက်မမအများကြီးမျိုးတဲ့သားကလေသမီးနာမည်ပြောတော့ဟာနာမည်လေးကလှလိုက်တာလို့အန်ဂျီကထင်နေတာအခုတွေ့တော့လူကလည်းလှလာပါပဲလားโอ้จม่าแลปายาอันนี้จังคณะๆเปลี่ยนนี่โลยินนี่นี่บาบีปายาอันนี้ก็ยังฉิดแต่ตาบาตาตะมี้อ่ะมีบ้าโหฉิดแต่สร้ากามีบ้าตาตะมี้โหฉิดแต่ฉิดเยตะเว่ดาไม่มีบ้าอูเป้มีบ้าสร้ากาโกยะตาตะมี้โหบะลောက်เตยเว่เป้ผิดๆปิสิกวยโลเมียนมีรออเมียนะปูเมียนเนียราลีดีเองอ่ะจารย์โหซ้ายเองตอกเองโหเป้หูอันนี้เนี่ยจารย์โหยังฉิดตาหูอะห่าเราหุบเด้เปียဟိုအန်ဒီကကျွန်တော်တို့နှစ်ယောက်ကိုလေထူးသစ်ပိုင်ရဲ့ body guard အဖြစ်ခန့်လာတာဒီကောင်ဘယ်တော့တော့ဘာလို့လို့ကျွန်တော်တို့နှစ်ယောက်မပိုင်သူဘာမှလုပ်လို့မရအောင်ဟောဒီဟာနဲ့မောင်နေတဲ့အန်ဒီရဲ့သားလိုပါပဲကွယ်အခုတော့တမီးတယောက်တိုးတာပေါ့တမီးကတားတဲ့အသက်ကြီးပုံရတယ်နော်တားလေးကိုကိုမောင်လေးလိုသဘောထားပြီးတော့အမြင်မတော်တာရှိရင်ဆုံးမတကယ်လို့ပြောပြဆိုမြန်အန်ဒီလက်တိုင်လေလေပါရအန်တီကိုစိတ်ဆင်းရအောင်လုပ်မဲ့တာမဟုတ်ပါဘူးမလေးမထင်တဲ့မျက်ရည်ညိုရဲ့တားကလေခုခုတိကလေးဆန်တော့ကလေးလိုပဲစိုးကျင်တော့တားရဲ့စိတ်ရည်ကအရာကိုဖြူစင်တာအဖြူရောင်ဆိုတော့အရာကူးစရတာလွယ်တယ်လေအဲ့တော့အန်တီကအစိုးရင်ဆုံးပဲအဲ့ဒါပဲမမကြီးမမေရတော့လေကျွန်တော်အခုချိန်တည်းကိုကလေးလိုထင်နေရတာသိလားအဲ့ဒါကြောင့်လာတဲ့သူတွေအားလုံးလိုက်အပ်နေတာဒါကတော့မိဘမေတ္တာကိုပါရပိုင်သားသမီးရလာတဲ့ခါကျမှမိဘမေတ္တာကိုသိမှာအမေမမနေပေါ့မမသားသမီးရှိလို့လာပြောအဲ့လိုပြောအော်ငယ်တော့ကဖွားဖွားမမေကိုချစ်တယ်မမေကမမကိုချစ်တယ်ကိုတွေ့ခံစားခဲ့တာပဲလေဟဲ့ညိုကမိဘနဲ့အတူနေမလားဟုတ်ငယ်လေးကမိဘတွေဆုံသွားတာဖွားနဲ့ကြည်ပြင်းတာအမေခုအဖွားလည်းမရှိတော့ပါအော်ဒါဆိုကြောက်တဲ့နေတာပေါ့အေးဟိုတို့ရတာရှိတယ်ပြောပါကွယ်ဘာမှအားမလာနဲ့အတီးရလေဟိုဒူမလို့တတ်မှတ်လိုက်ပြီဆိုတော့ကုမိသားစုလို့သဘောထားပြီးကုညင်ချင်ပါလေကျေးဇူးတင်ပါတယ်ကဲဤတော့ဆောင်ပါဦးကွယ်ဆန်းအဝယ်ရလေတော့မသိဘူးရှင်မွေးနေ့လက်ဆောင်ရတာပါအဟောအဲ့ဒီဆန်းအလေးရနေတူလိုက်တာအမေဟင်မမအမေမိရှိကျွေးမှာသို့အော်ဟုတ်ပါပဲစကားကောင်းတယ်လို့ကျွေးဖို့မိနေတာဟာဟိုအဲ့လိုမိတာတော့မမိုက်ပါဘူးကန်ဒီကကျွန်တော်တို့ဘိုင်းဆောင်တပီပီတော်ဖြစ်နေဟုတ်ပါပြီအန်ဒီဘက်တောင်းမှပါလေကဲမြောင်းရင်ညိုမိရှိလေးစားလိုက်ရအောင်အန်ဒီလက်ရစားပြီးဆွေမျိုးမေ့သွားမယ်နော်ခက်တာမေမောက်ခေါ်ခဲ့လေဟုတ်ပါဘူးဆွေလေးဘာလို့ရောက်လာလဲဘာလို့ဝါလို့အမဆွေမျိုးတွေမေ့ရှင်မေ့တော့ကျွန်တော်တော့မေ့လို့မရလာတော့လာပါဦးမလားตาเออเอาลงเนี่ยล่ะตาเนี่ยมีตาก็ပြောซะสิโหลโอเคมามิပြောเลยมามิပြောนี่บาပြောจริงเลยပြောตาตาเนี่ยมามิอตวินสกาပြောจริงโหลบาပြောเลยมามิอ่ะตาเมียွင့်ญูบลูမြင်เลยบลูမြင်เลยဆိုတော့မမကအေးစေးတည်နေတဲ့ဒုတိယပါမမิอ่ะဟိုတခြားတော့သာဘာမှမပြောတတ်ဘူးမမิမြတ်ရည်ညူကသားတို့တို့တော့မဟုတ်ဘူးတာရဲ့သားတော်တော့ကလေးတွေလိုပဲဖြူဖြူစစ်စစ်တော့ကင်ကင်းတယ်ယူစင်းတယ်မြတ်ရည်ညံမြုံဝနေရတော့လောကကြီးကိုစိတ်ခေါ်နေတယ်လို့ပဲမမေ့ရဘာလို့ဆိုလို့ချင်တာလဲ
ညပြညမှာနာကျင်စရာခံစားမှုရှိခဲ့ပုံပဲတော့မိမိအကဲခတ်မိတယ်။အဲ့လိုမျိုးဝေါ်ပိုင်ရှင်မိကလေးမျိုးမိမိတနာတယ်။ကိုချင်းနဲ့စားတယ်။အမမကတူတူတည်းလည်းအေးစစ်စစ်နေတဲ့ဒုတိယဘာမှမရ။ဘာမှလည်းအပူပင်ရှိဖို့မရပါဘူး။အဲ့ဒါပြောတာပေါ့။သားတို့ကတကယ်အဖြူထဲပဲ။နှုတ်လေးနှုတ်နေတယ်။သားတို့မြင်မှာတော့လောကကြီးဟာပြောရှင်စရာချစ်ခင်စရာလို့ပဲမြင်မှာပေါ့ဒါပေမဲ့ဒါလောကကြီးကတားထင်သလားမယုံစင်ဘူးမမေ့ပါဘူးဆိုလို့ကျင်တယ်မမေ့ပြောတော့ဒါသိနားမလဲဘူးဗျာရုပ်ထရဝတ္ထုအနေနဲ့လက်ဆုပ်လက်ကိုက်သက်သေပြဆံမရှိပါနဲ့မမေ့မြောက်ရဲ့ညုံခံစားနားလည်နေတဲ့ဒါလူရတော့အကူအညီပေးရမယ်ဆိုတာမှမမေ့မမလဲဒါပေမဲ့ဒါမိမိတောင်းတာညွေညူတနာခွေကိုညီခွေပိတ်ပင်တယ်ဒါမိမိရဲ့သဘောထားပဲအမိတ်ပဲကဲတာလို့ဆက်ရှာဆက်လို့တာဆိုလို့လေဟင်သူပြောလို့တည်ရလဲတော်ကြီးဖုန်းဆက်လိုက်တာသူဆင်းဘာလို့ဆက်လိုက်တာလဲလကပိုင်အလုံးရှုပ်အောင်မမလေဗျာဟိုဒါအလုံးရှုပ်စရာလားမမရဲ့မမဖျားနေရဆိုတော့ကျွန်တော်မသိသင့်ဘူးလားကျွန်တော်မလာသင့်ဘူးလားမမရဲ့ကိုရီးယားလည်းအရန်ပူနေရဗျာဟိုဘလို့ဖြစ်တာလဲဗျာအောင်သူတစ်ပိုင်တော့အရင်ပြန်လာပြီတဲ့ကောင်းကောင်းလည်းမအိပ်ဘူးကောင်းကောင်းလည်းမစားဘူးညညအပြင်ထွက်ထိုင်နေတော့အေးပတ်တာပေါ့ကွယ်သူစင်ရဘာလို့ရှောက်ပြိုနေရလဲဖြစ်မှဖြစ်ရလေဗျာမမစိတ်ကတော့ပြပါလားဗျာကျွန်တော်လည်းပြုတ်ပြီနော်မပြချင်ပါဘူးမပြလို့ရမလားမမရဲ့မမတော့တော့ဖြားနေရဗျာတော့ပြလိုက်ပါဗျာနော်မမဒီတိုင်းလည်းပဲနေချင်လို့ပါကွယ်ကဲအဲ့ဒါဆိုလို့ရှိရင်လေမမရွေးမိသားစုဆရာကိုပင့်လိုက်ပါလားဗျာနော်ဒေါ်ကြီးကတော့ပင့်ကျင်တာပေါ့ကွယ်ညရွက်ကမပင့်ရဘူးတဲ့မမလည်းဗျာခလေးကြနေရပဲမဖြစ်ပါဘူးဗျာကျွန်တော်သိဆရာကိုမကျွန်တော်ပင့်လိုက်တော့ဆရာမခေါ်ထားရယ်နော်ဆရာမခလိုက်ကြရင်ရောက်လိမ့်မယ်တိလားဆရာမရောက်လာတဲ့အခါကျလို့ရှိရင်အပြင်မှာကြတော့မကောင်းတော့ဘူးထင်နေဗျာဟိုအခန်းထဲမှာပဲမမတင်းနေပါလားဟုတ်ပါအေးရောက်ပါလေဗျာခုံမနေပါနဲ့ကျွန်တော်ပဲပို့ကြည့်ပါซีเลปิ๊กได้พี่ซีเลทุบิ๊กได้พี่ทําไมเสร็จไม่ทันเลยบาเสร็จป่ะไม่รู้ว่ะครับฉันเอาโอเคบาพี่รู้เลยสรุปแม่เนี่ยแม่น่ะต้วยส่งนี่พี่ว่ะตะเกยกู้แต่น่ะตู้หมดไม่รู้กู้แต่น่ะอ๋อเสียเลยครับเสียแล้วไม่ลงเลยนี่ก็แม่แม่มาสอบามามาเองล่ะมามาบาเสียอ๋อไอ้ลูกไม่เข้าป่ะว่ะฉันว่าเมย์สวยมามาแล้วฉันบอกด่าป่ะท้าไล่ป่ะว่ะท้าไล่ป่ะโอเคงาไล่ปู่เสียไม่รู้หรอกမင်းမမဒီပြန်ပြီးတော့ပြုတ်တူလိုက်ပါเนาะကျေးဇူးတင်ပါတယ်ဗျာကဲသွားပြီဒီစီရတော့မအောင်ပါဆေးပေါ့ပါဝင်ကြည့်ရတယ်ဒေါ်ဆိုင်ဘာဖြစ်နေရလဲဗျာမလီတားကြီးဒေါ်ကြီးကလည်းကျက်စွပြုတ်ကလေးလှုပ်ထားတာအဲ့ဒါတောက်လိုက်ပါဆိုတော့မတောက်ဘူးလို့ညင်းနေတယ်ညင်းလို့ပဲရမလဲတောက်အောင်ပါပေါ့ဟိုကျွန်တော်ကိုယ်တိုင်တက်လိုက်မယ်ဟိုဒေါ်ဆိုင်သွားယူပြီเนาะညင်းပြုတ်မှာပဲရတယ်မတော့ချင်ပါဘူးဆိုတာ
မတောက်လို့မရဘူးမမရဲ့တောက်ရမယ်တောက်မှအားရှိမှာပေါ့မမကျွန်တော်စကားကိုမမနားမထောင်ဆိုလို့ရှိရင်ကျွန်တော်ပွဲကျမ်းပါနော်မမလည်းမလိုမွေးစားပါနဲ့လက်ဆက်တော့အဖေကြီးဖြစ်နေတာအော်မမမမကျွန်တော်အမေနဲ့တွေ့ပြီးတော့ခုလိုဖြစ်သွားတာဆိုတော့ဘာဖြစ်လို့လဲမမကျွန်တော်အမေကိုကြောက်သွားလို့လားအမတော်ရရှိမှာလူညံ့တွေနေစရာမရှိတယ်လို့ပေါ့ပိုင်။ပိုင်မမေကမိမသားတွေထဲမှာထမ်းမျက်ရှာပါတဲ့သူပဲ။ပိုင်မမေကိုချင်ယုံလဲဆိုင်နေ။မမကူကူသိနေပြီ။ဘာမနေပါနဲ့ဗျာ။မမကိုကျွန်တော်ကြောက်ပဲဖြစ်ဖြစ်ကျွန်တော်အမေကြောက်ပဲဖြစ်ဖြစ်ဘသူကြောက်ပဲဖြစ်ဖြစ်ဗျာကျွန်တော်ဝမ်းနဲ့ခွင့်မပေးနိုင်ဘူးအဲ့ဒါဘာဖြစ်လို့လဲမမသိလားမမကိုကျွန်တော်အရန်ချစ်လို့ကျွန်တော်ပြောင်းပြတတ်လောက်အောင်ကိုချစ်တယ်ဗျာမြင်မြင်ချင်းချစ်တယ်ဆိုတဲ့စကားကိုလည်းမကြဘူးမှာပေါ့ကျွန်တော်လည်းအဲ့တိုင်းပဲမမောမြင်မြင်ချင်းနဲ့ရကျွန်တော်ချစ်မိသွားတာဗျာအဲ့အချိန်နဲ့ရမမောကျွန်တော်ပြောချင်နေတာဒါမှကျွန်တော်ပြောလိုက်လို့ရှိရင်မမကျွန်တော်မရှုံးပါဆိုလို့ကျွန်တော်ပြောခဲ့ဘူးအခုကျွန်တော်ပြောတယ်ဆိုတာလည်းလမ်းကြုံလို့ကျွန်တော်နှုတ်ဆော့တာမဟုတ်ဘူးနော်ကျွန်တော်ရဲ့ဘဝမှာပထမဦးဆုံးမိန်းကလေးတယောက်ကိုချစ်တယ်လို့ပြောခဲ့တာပဲမမရောပါရောမောင်လေးလိုတငယ်ချင်းလိုပဲချစ်တယ်ပိုင်ချစ်တယ်လို့ချင်းညွန်နေတော့မမပိုင်ကိုချစ်ဖို့မမလေးဗျာဘာဖြစ်လို့လဲဗျကျွန်တော်ဘာလို့ပြန်မချစ်နိုင်ရတာလဲဘာလို့ချစ်တာလဲလို့မေးတိတိကျကျအဖြစ်မရှိသလိုဘာလို့မချစ်တာလဲလို့မေးတော့မမလည်းမဖြစ်တတ်ဘူးပါမချစ်ဘူးဆိုလို့မုန်းတာတော့မဟုတ်ပါဘူးဘာရမမတို့တတ်တတ်တာမိတ်ဆွေကျွန်တော်လူကျင်တာအဲ့ဒါပေါ့မမကျွန်တော်လူကျင်တာကမမကိုတသက်လုံးစောက်ရှောက်ခွင့်ယူရခွင့်မျက်နှာကျင်တာခွင့်အဲ့ဒါလေကျွန်တော်လူကျင်တာအခုလိုဖြူစင်တဲ့မောင်နှမချင်းမျိုးနဲ့လေဘယ်လိုရှင်တဲ့အခွင့်အရေးမျိုးရနိုင်တာပဲလေဘယ်စိတ်ကိုတထဲလောက်ရှောက်ပါလားနောက်တစ်ချိန်မှာဘယ်ချစ်တဲ့အချင်းမျိုးနဲ့သူနေတဲ့အချစ်ကိုချစ်တဲ့ချစ်သူမျိုးဘာတွေ့လာမှာလဲကျွန်တော်မလိုချင်ဘူးမမကျွန်တော်မလိုချင်ဘူးဗျမမစရာလွဲပြီးတော့ကျွန်တော်ဘသူစရာအချစ်ကိုမှကျွန်တော်မလိုချင်ဘူးအဲ့ဒါကျွန်တော်ရဲ့မှန်ကန်တဲ့သစ္စာစကားပဲမမမမဟိုအရင်ကြီးတဲ့ကားပြောလိုက်ဟင်ဟာယော
Ming wah, she said my two one to do pure out. Two young, two view. Jimmy team, but you know here. Here. I may be anti war, menu your team, menu your team. Huh? Eh? Hi, yo. Jiggies on me, Coloma, hola. Here. Mimi, or does the Loma deal to meet him? Mimi, Ali, me Pazama Harvey, me Pajama, open a quick she lays or tea at me. Yo. Mimi, me, I think it's not saving your money. I'm a team. We don't do it in one. Who knows, eh? My dear, who is she? About me, so, among my young chit. Mama, I chit a chip. Hello, a shan name, I trust you. Hello, I chit you, eh? You're not going to know it. As a meal, Mama, Babu, like. Hello, don't you like? Bye by your meal, yay, Labla. Idiot, who do not drink on me a year ago, you are in. เอาป่ารอมาเจ๋นเลยแต่แม้เข้าหมอพี่เดียวตังค์นิดเดียวหลุดขึ้นดีจะได้ไม่ปูนแล้วล่ะฮะโตดีแล้วบ่กว่ากูว่าปัญญาสิเมนูหน้าที่ด้วยลองประสบเงินได้หมดอ้าวมาชิดแต่ลูกเดียวอ้าวมาเอาเปลี่ยนชิดกูอ่ะด้วยรู้สิจะน่ะอ้าดู พี่รอมองเห็นเลยเอ้ามีปู่มาอยู่ตะตาเนี่ยมองเลี้ยวๆพอทาดูก็ผิดมาบ่อืมเนี่ยอะไรสุเมเนี่ยดีแท้แม่นี่มวยมีตีโดมอยู่ชินเลยชอบกับปลาเลยซวยกันเนาะชอบอืมฮ่ารอมาม่าอัจฉิโกจ้าบ่ตะเกียบจุซ่ามาม่าก็เอาเงินเลยอ้ามาม่าก็ชิน โอเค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 โอ
ဟိုတရုတ်ပြည်ကနေကျွန်တော်ဒီဟိုရင်းနေတွေ့နေလေဟိုရင်းနေဒီရောဒါလည်းရည်ဝဲချက်ကမိမယူဘူးလားဖန်ဖန်ပို့လားဟာဂွင်လဲဖန်မယ်မိမလည်းယူမယ်ကွာငါဘက်ကတော့တပတ်သက်ကြိုက်ရတေးကြရဲဟာအူမိုးဒီမှာရွာသားတွေစီကရွာကိုချက်စီးဟုတ်ခတ်မယ်ဆိုပြီးတော့အလူခံထားတဲ့ငွေတွေအများကြီးရှိတယ်အေးကြည်နုပြောပုံရစမ်းတော့အားဒီစားပေးကြရဲရောတာတီးလို့ခေါ်မယ်စားအတီးလို့ဆိုတော့ collection တော့တယ်ဗျာကိုကြီးပါဟုတ်ကိုကြီးပြောပါညညနေကောင်းရလားဟုတ်ကဲ့ကောင်းပါတယ်ပေါ်ဆိုင်ရအောင်ကြီးဆိုင်ရလားဟုတ်ကဲ့ကြီးဆိုင်ပါကိုကြီးတော်တော်အောင်တာနဲ့အတူတူမွေးနေ့လက်ဆောင်အနေနဲ့ကိုကြီးလက်ဆွပို့ပေးလိုက်တယ်ရရလားညညညကြိုက်ခွက်ကြရလားကိုကြီးလည်းမကြောက်ရင်မြန်မာပြည်ကိုပြန်လာဖို့ရှိရယ်ကိုကြီးပြန်ရောက်ရင်တော့ညညနဲ့ကိုကြီးလာတွေ့အောင်မယ်ညာညူပြောနေတယ်ဆိုတော့ကိုကြီးသိရလို့ကိုကြီးလည်းဝမ်းသာပါတယ်ဒါပဲတော့ညာညူညာညူညောင်းရောင်းရဲဆွဆွကိုကြီးလည်းဝမ်းသာတာပါလေကောင်းပါ့မလားအဲ့ဒါဘာဖြစ်လို့လဲသိလားကျွန်တော်ကမမပေါ်မှာထားတဲ့ကျွန်တော်ရဲ့မေတ္တာတစ်ခုလေးဆိုမမချက်ချင်းကိုကဲပါလေကောင်းပါ့ဆိုလို့ရှိရင်အိမ်တော်လေနော်ဘာလို့ပို့လဲဘာလို့ပါမလဲမမရဲ့မမအပြင်ခေါ်သွားမယ်အပြင်မှာဆိုလို့ရှိရင်ကျွန်တော်တို့လေကောင်းလေးတန်လန်းရှူလို့ရမယ်ပြီးတော့မမကိုစားသောက်ဆိုင်ကောင်းကောင်းတစ်ခုမှာအားရှိအောင်အစားအိမ်ပိုင်းကျွေးဦးမှာပြေမမအပြောတော့ဆက်ဖို့ကိုလည်းကျွန်တော်ဟိုကောင်နဲ့ပေါင်းခေါ်ထားပြီးသွားပြီ။ဖိုင်။မမကနာတာရှင်ယောဂတယ်မြတ်ထင်နေလား။တ
ခါရဲတေရောမဲ့သူပြုစုလာကြနေဟာမမလည်းဗျာဘာရှော့ပြောနေရလဲဘောဘောလွဲပါသေးပဲပါသေးအရှင်ဗျာမမပြောတဲ့စကားကိုချစ်ဖြတ်ပြီးတော့မူပါမမကိုအနာမဲ့သူရှင်ပါဘူးလူမျိုးဖြစ်အောင်ဆော့ရှော့ပြီးတော့မူပါဗျာရှူပါပါရဲ့ရှူတာဗောမမရဲ့မမကိုချစ်လို့ရှူတာပဲကြောက်မရဲ့အိမ်တော်တာခင်ဗျာအဲ့ချင်မအောင်ပါရဲ့မလိုက်လို့မရဘူးမမရဲ့ဟုတ်ပြီလေမမမလိုက်ဘူးဆိုလို့ရှိရင်ကျွန်တော်ကမင်းကူတာလို့ပပသူမှထမယ်ဆိုပြီးတော့မမချမ်းရှိမှာကျွန်တော်ထိုင်နေမှာနော်လုံးဝကျွန်တော်ထမှာအဲ့လောက်တော့လည်းမချင်းချောက်ပါနဲ့ပိုင်ရဲ့လိုက်ဆိုလဲလိုက်ပါမယ်နော်ခဏဆောင်အိမ်သွားလဲလို့ဟုတ်ပါမှာအပြင်သွားမှာနော်လက်ပြက်ကြီးကိုမလာနဲ့တော့ဒါပြန်ဖြားနေဦးမယ်အင်းပါသာဝမမရဒါရီအကုန်လုံးကိုမမကုန်စားပါရဲ့မမကိုအားရှိအောင်ကျွေးနေရလားအသေးသက်နေရလားအဲ့ဒါပဲမမကြီးအဲ့ဒါပဲကိုစားမယ်ဆိုရင်ကျွန်တော်တို့ကြတော့မစားနဲ့တဲ့ကိုမမစားပြီးလို့ကြံနေအကျွင်းကြံရမှစားရတဲ့ဟုတ်တယ်မမကြီးမမစားတော့ဘေးကထိုင်ကြည့်ပြီးတော့ကျွန်တော်တို့တည်ရပဲကြားတယ်တည်ရကြတော့လေမမမမီအောင်ကြားတယ်ဗျာပြီးတော့တစ်ချောင်းမှာလည်းသွားမထိုင်အောင်ဦးတဲ့မမစားတော့ဘေးကထိုင်ကြည့်ပြီးတော့လေစားရည်စိတ်ကြီးတကူကူဖြစ်လာမှမမစားတာဖီးရှိမှမလို့ပါနဲ့ပိုင်ရဲ့အလုံးတူစားကြတဲ့ခါကျတော့မမလည်းစားတာအားရှိမှာပေါ့ဒီနေ့နေထိုင်တော့ဘယ်လိုမျိုးကြောက်မမကြီးညိုကြအောင်လားညိုချနော်ဒီပိတ်တာတွေကိုလေစားဝင်ပြီးတယ်လို့ရှိရင်မမစားဖို့တော့ကြမ်းမှာမဟုတ်ဒီကောင်လေးကလုံခွဲတဲ့ခွန်နာပွားလောက်တည်းငတ်နေတယ်ပေါ့အေးမမเอ้งารู้อ่ะเป็ดตาตัวเฮียมิ้นเลยเป็ดตาเว้ยหุ๊ดเฮียงเป็ดตาฉิงๆตะลงโกไม่อยู่เนี่ยเนาะแกว่าป้าเนี่ยอารมณ์ดูดูไปซ่าไล่ป่ะน้องหมองเนี่ยตะนาว่ะเฮ้ยตื่นละตื่นละมะมามิ้นหลูใส่ไม่ปุ๊บเอ้งาတော့ปุ๊บတယ်ว่ะเนาะมิ้นหลูเสดนาไม่ရှိหลูไม่จุยอ่ะอ่ะมะมามะมาเลยซ่าเนี่ยพอรู้สิอะดองซ่าขอจุยละฮะฮะเฮียงโอ้งารู้อ่ะตะดองซ่าเราต้องอเซ็งไม่ရှိอยู่บ่ฮะล่ะရရပြောမင်းပြောလေငါတို့ကပူစားလိမ့်မယ်ကဲမမမမစားရင်စားမစားရင်နေเนาะမမလက်နေတော့မမပကံကြီးပဲကြံရပါပဲကျွန်တော်တို့တော့ကျွန်တော်တို့စားနေတာကျွန်တော်တို့ထဲပါပြောပြောပါလေဟာမင်းတို့ကလေအေးရတယ်မင်းတို့ထဲကျင်တာထဲလို့ရတယ်ဒါမှမဟုတ်တခုတော့ရှိတယ်เนาะမမအရင်စားရမင်းတို့စားဟိုအဲ့လောက်တော့ငါလည်းတိပါတယ်ကွာမင်းကလေဘလို့များဖြစ်နေတာလဲမမစားကြီးမစားမှာပေါ့ဟာမင်းတို့စားနေတယ်ပဲမထဲနဲ့မမစားနေတယ်မင်းမမေးဟိုဟာမမပါစားနေတယ်ပြောမပါသားမပြောကျွန်တော်တက်ကြည့်ကြိုက်တာချေတယ်နော်ကြိုက်တာချေတယ်ဟုတ်ပါမကျွန်တော်ကိုမဆိုင်နေလည်းဖြီးပြီးတော့နော်လူကြီးလည်းပါရဲ့စူကြီးပါလားစူပါဖြစ်ဖြစ်ပါဖြစ်ဖြစ်ဗျာကျွန်တော်ကတော့မမစီကချစ်တယ်ဆိုတဲ့အဖြစ်ကိုလိုချင်တာလေအဲ့တော့မမကျွန်တော်ကိုချစ်တယ်ဆိုတဲ့အဖြစ်ကိုပြန်ပေးရမယ်ဘာယောချစ်သူလိုလို့ပြောပြပြီလေတငယ်ချင်းလိုလည်းချစ်တယ်မောင်လေးလိုလည်းချစ်တယ်အဲ့တော့ဘာရမချင်တတ်သေးဘူးလားမချင်တတ်ဘူးမမရဲ့ကျွန်တော်လိုချင်တာကမမစီကချစ်သူတယောက်လိုချစ်တဲ့အချစ်ပဲမမကိုမနှိမ့်ဆက်ချင်မှနေပါရဲ့မမရှိဦးမချင်မလို့ပါမမတောင်းမှာမမကျွန်တော်စိတ်ဆိုးသွားတာလေကျွန်တော်တောင်းမှမှာလေဗျာကျွန်တော်မမမကြည့်တတ်ဘူးဆိုလို့ရှင်ရိုက်ချင်ချိုင်းလိုက်ပါဗျာနော်အဲ့လိုမျိုးတော့မမမမှုပါနဲ့ဗျာကျွန်တော်တောင်းမှမှာလေမရှိုက်ပါဦးပါရဲ့ပန်းယူရှိုက်ဖို့နေလေတာကသူများတွေရွှေရင်တော့မမရှိနာချင်ရတာပါဟာပြောင်းမင်းတို့ကလေကွာမင်းတို့ကြီးပဲစားနေရပဲမမစားဖို့တော့မချမ်းတော့ဘူးဟမ်မသိဘူးလေမင်းတို့ကကြည်နူးနေတော့မစားတော့ဘူးထင်လို့ပေါ့အေးတယ်ဘာမှမရဲ့တင်းစားပါနဲ့
စားပါစေ။မနေ့စားလို့မဟုတ်ဘူး။စားပါလေ။စားမယ်နော်။စေစနာရှိလို့တော့မဟုတ်ဘူးနော်။မမကြွေးလို့။ကျွန်တော်မကြွေးရဘူး။ဟုတ်ပါပြီ။ခီးမရှိဘူး။စားပါ။ဖေးပုံမှန်ငါတို့သိပါ။မမတော့စိတ်ထားမကောင်းဘူး။ဟာ။စား။မင်းတို့ဖြားနေတယ်လို့သားနဲ့သူတငယ်ချင်းတွေပြောဆန်ချားလိုက်မိတယ်။အဲ့ဒါဟိုတနေ့ကတည်းကလာမလို့ပဲ။လာမယ်ကြမ်းလဲအလုံးလေးပေါ်လာလိုက်လာမယ်ကြမ်းလဲအလုံးလေးပေါ်လာလိုက်နဲ့ဒီနေ့မှပဲလာဖြစ်တော့တယ်။ဘလို့လဲအခုကတက်တာပါပြီလား။ဟုတ်တက်တာပါတယ်အဒီ။ဟိုအေးပတ်ပြီးတော့နည်းနည်းဖြားသွားတာပါ။အေးကွယ်။မိဘမောင်ကမရှိတော့လဲ။အန်တီကကိုချင်းစားပါလေကွယ်။လိုအပ်တာရှိရပြောနော်။သားလေမြတ်ပြည့်ညို့သူမအရင်တောင်တဘောထားနေတော့အန်တီတွေ့ရသမီးကြီးတောင်ရတာပေါ့ဒါကလည်းရှိဘွားရေးစက်ကြောက်ပေါ့ဟုတ်ကဲ့ခုလိုမျိုးတဘောထားပေးတာကျေးဇူးတင်ပါတယ်အန်တီကျမတို့သူသစ်ပိုင်ရမောင်လေးအန်တီကကျမရဲ့မိဘလိုပါပဲအန်တီမခင်ဖို့မရှိတော့ပါဘူးအန်တီခင်ဖို့ကအန်တီတ6နှစ်ကြီးတယ်သူမဆုံးရဆိုရင်အန်တီတို့လေမရောလေအရွယ်တို့နုတော့ထင်ကြတာမိမတွေကအရွယ်ကြမြန်တယ်လေအသိငယ်တဲ့ယောက်ျားလေးတွေကကိုထင်အသိကြီးတဲ့မိမကိုယူမိရင်နောက်အခါမှာလေမရောသားမိလို့ထင်ကုန်ရောဒါကြောင့်လေသားလေးကိုအများရွညူကမောင်တည့်ရဲ့တယောက်လို့သဘောထားပေးပါဆောက်ရှောက်ပေးပါလို့သားကလေအတွေ့အကြုံနုနယ်တော့သူများရည်လွမ်းမှုလားလွယ်တယ်ဟုတ်စိတ်ချပါနေသူတို့ပါအောင်ကျွန်မဆောင်လျှောက်ပါမယ်ပြောများဆိုများရှိလို့ရှိရင်အန်တီကိုတိုင်ပါမယ်ကျေးဇူးတင်ပါတယ်ကွယ်အိုးတားရင်ဆိုင်ဖို့ပဲကြာရင်တော့ဆက်ဆက်လာခဲ့နော်ဟုတ်ကဲ့သူတို့ပါအောင်လည်းဖိတ်ထားပါတယ်နေလာခဲ့ပါမယ်ရှင်ကျေးဇူးပါပါရှင်ကျေးဇူးတင်ပါတယ်ကွယ်။အန်တီရီဆိုင်တန်းလိုက်နဲ့ထွက်လာတာဆိုတော့ဆိုင်ပြန်သွားအောင်ပါ။ဟုတ်ကဲ့အဆင်းသင်းလိုက်ပါမယ်။မလေးလိမ်မာလိုက်တဲ့သမီးကြီး။ကဲပါပြီနော်။မင်းရှိပါရှင်တကယ်မင်းရှိရပါလားဟုတ်ကဲ့မင်းရှိပါအဲ့ဒါဆိုရင်ပြန်ချစ်စီဗျာအမေညာလည်းပြင်းလာရည်လားမမဘာလဲလို့ဘယ်ပြောနေရသည်မမလည်းဗျာမနှောက်ပါနဲ့ကျွန်တော်အတီးပြောနေဘာမပြောခင်တော့တော့တွေးနေရအဲ့တွေးနေရတယ်ကျွန်တော်လည်းသိတယ်မမကောက်ရထားတဲ့မောင်လေးအတွက်သိတော်တဲ့သူရှိပြီပေါ့လေမမလည်းဗျာအဲ့ဒါတော့မပြောပါနဲ့တခြားအကြောင်းပြောပါပြီးတော့ကျွန်တော်မောင်လေးမောင်ကြီးခေါ်မှာကျွန်တော်မကြိုက်ဘူးအဲ့ဆိုရင်မောင်ကြီးလို့ခေါ်မယ်မောင်ကြီးမအိပ်သေးဘူးမအိပ်သေးဘူးအဲ့လိုမချဘူးတညလုံးထိုင်နေလို့အဲ့ဆိုရင်မမနဲ့တူရတာပေါ့အမကျွန်တော်တကယ်ပြန်မချစ်ဘူးလားအဲ့ဒါပြောပြီးပြီလေမောင်လေးလို့ပြန်မဟုတ်ပါဘူးမောင်ကြီးလို့ပြီးတော့တော်ပြီဗျာအမကျွန်တော်စိတ်ဆိုးလာပြီနော်မမလေကျွန်တော်ပညာရှိအနေနဲ့နှိမ့်ဆက်နေတာပဲဥစ္စာကစလည်းမစားပဲနဲ့ဆွဆွဲနေပါလားဝန်းနေလိုက်အလိုဆွဆွမခံချင်ဘူးဆိုလို့ရှိရင်ကျွန်တော်ပြန်ချစ်လိုက်တော့မောင်လေးဆိုင်ဖို့ဝယ်နေကြရင်မမဆက်ဆက်လာခဲ့မယ်နော်ကိုမောင်လေးရဲ့အောင်မြင်မှုကိုအတိမတ်ပြုတဲ့အနေနဲ့မဖြစ်ဖြစ်အောင်လာခဲ့မယ်မမ
အဲ့လိုစကားလမ်းကြောင်းမလွှဲနဲ့ဗျာပြီးတော့ကျွန်တော်မောင်လေးမောင်လေးကိုခဏခဏခေါ်နေမှာဆိုလို့ရှိရင်ကျွန်တော်ဖုန်းချလိုက်တော့မှာနော်အဲ့ဆို see you လေ bye bye good night နော်ဟာ hello မမ hello ငါမျက်မှောက်ကုန်ပြပါတယ်။မမ။မမကျွန်တော်ဘယ်လိုခေါ်လိုက်တယ်။မောင်လို့ခေါ်လိုက်တာလေ။အဲ့ဒါဆိုလို့ရှိရင်လေမမကျွန်တော်ကိုအဟိုးဟိုး။အဲ့လိုမဟုတ်ဘူး။မမတို့နေမှာကုထက်အညီမောင်လေးတို့ရောမောင်လို့ပဲခေါ်ကြတာ။ဟာဗျာမမလည်းမောင်ရဲ့ဆိုင်ရဲ့လာနော်။နေရာလည်းအကွက်ကွင်းကြတယ်။အစားတော့ရတာတွေနဲ့ပေါင်းလိုက်မယ်ဆိုတော့မောင်ရဲ့ဆိုင်ကကျန်ကောမရှိဆိုင်နဲ့အားလုံးထိတ်ဆုံးရအောင်ပါ။မမကျွန်တော်တို့အဓိကအရေးကြီးတာအဲ့ဒါမဟုတ်ဘူးဆိုမမသိရတာနဲ့ပဲ။ဘာလို့ကျွန်တော်ဂျင်းနဲ့ဆန္ဒတွေကိုမသိချိုချင်ပြုတာလဲ။မမမင်းကိုပြောစစ်ချင်းစစ်ချမ်းသာစစ်ချင်းပါ။မမရဲ့စိတ်ညံ့ပါလား။ဘာမှတာပဲမဲ့တယ်နော်။ကျွန်တော်ကိုမမတကယ်ပြောစေချင်တယ်ဆိုလို့ရှိရင်အခုပဲကျွန်တော်ပြန်ချစ်လိုက်။တမီးကြီးကရောက်နေပါလား။ရှင်းစင်ပြလိုက်တာတမီးရဲ့။ဒါကလေဒီဘွဲကိုသူမမမလာရင်နောက်တစ်ခါပြန်လို့ခုတော့မှပြောနေတာ။ဟုတ်ကဲ့နီ။ဟိုအခုတော့မှလေးကိုကွန်ပျူတာပန်စီပေးတာနဲ့တမီးချင်းနဲ့ဘူးတဲ့။ဆိုင်မှာရှိတဲ့အစားအသောက်တွေတခုနဲ့တခုဆိုင်မှာပြန်ရမယ်။ကလေးဆိုရေးကြနေတာ။ဟဲ့အဲ့ဒီနေနေဆိုင်။အမအဲ့ဒီသွားအခက်လောက်နေသွား။ဒီမှာတမီးကြီးကိုအန်တီနဲ့သားပဲအခက်လိုက်တော့တော့ခက်တာတမီးကြီးတက်ဘယ်ဝိုင်းစီစဉ်ထားလဲဒီဘက်မှာဒါတမီးကြီးလားကြီးကောင်းဒိန်တောင်းပြဲ့ဆိုတာအဲ့ဒါပဲကွာမင်းကန်စားတာကမကောင်းတာငါတို့ကမင်းခံစားချက်ကိုနားလည်ပြီးလို့ရရင်ကွာဒီတိုင်းပဲမင်းအမေကတော့ဖွားရဲ့ခံစားချက်ကိုနားလည်ပြီးဖို့ကမလွယ်ဘူးရအောင်အဲ့ဒါတော့ဟုတ်တယ်ကွာဟယ်လိုအတော်စိတ်ပြောဗျာဘယ်စီမှာလဲဗျာ။အော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ခုချိန်တင်လာခဲ့မယ်။ဟုတ်ဟုတ်။မာရဲ့ဖြစ်မှဖြစ်ရတယ်ဗျာ။မမအောင်ကျွန်တော်ပြောသားပဲကျွန်တော်လိုက်ပို့ပြီးမယ်။မမအတင်းပြန်သွားတာ။ဘာလို့များအာယုံများနေလို့အခုလိုကားအက်ဆီဒန့်ဖြစ်ရတာလဲ။တရီနေနေလည်းလွတ်သွားလို့ပါ။တိနေနေလွတ်သွားလို့အခုအများကြီးခံစားသွားရင်မလားဟင်ဘာဖြစ်သွားသေးလဲချက်တော့ကျိုးသွားလားချက်တော့ကျိုးသွားတာကောင်းနေလက်ကတော့ပုံရုံပဲမှာပါပဲဒါနဲ့ငါဒီလိုဖြစ်တယ်ဆိုတော့ငါတော့ဘယ်လိုသိရလဲတော့စေဖုန်းဆက်တာလေအမအခုလိုမြင်လာမသက်တာလိုက်တာမမအရှမ်းနာနေလားမောင်ရလာတော့မမဝေဒနာတွေအလုံးပြောက်သွားရင်တကယ်ပြပါမမဆေးဦးမှာအချိန်နေရမှာလားယင်မ
妈妈，我们就稍微慢点，就那边稍微慢点，喏。呀，爸嘞，妈耶，都是那些人来调的来上家嘛，我都是要阿妈洗包回来的，就 special nurse 来过来。这有妈来的，你也别你也麻烦，别一边弄一边。妈妈哦，就那老太没变。มามามาอนามาจนอนิกะปิสุขุญญามามามาจนอลิไอ้ขุญญีนี่ก็ไปบาเปียเนาะมามาเตยได้เวทนาฤดูเจ็บไปคันซานี่ยาเราจนมาเมียนจิ้วเปียจนแล้วเหมี่ยวไปปิ๊ดชูจินเลย มาบอกว่ามาเลยมาเอาเย่มาตั้งเงินเชนี่เย่มาบอกว่าจะเอาของส่งไปอาเปียและสาวไม่ว่าแต่แม่มาไม่มาเอาที่มาในตะลุ่ยมาเลยฉันเอาพาที่มาตัวเลยมาเย่พี่มึงพี่สุริยามึงตัวที่มาเสียเพียงนี้เองส่วน มาต้องไปมาเลยมามาเปล่าเราฉันต้องตีน้ำเลยเนี่ยไม่อยากคุยเรื่องอะไรส่วนใหญ่เอามาต่อเส้นสีคุ้นเส้นตรงมาอยู่กูรู้เพื่อนส่วนใหญ่ก็เช่นนี้ก็มองมุ่งจ้องจริงๆเลยเนี่ย ตัวนี้เราบอกที่เราเว็บเชื่อเลยคุยเล็บเบี้ยวเชิงลาจินาเราดีด้าชูลาบีด้าโก้ยูนิเดอร์ตัดตาตัดตาไปคุยมาดูดิเกี่ยวกับยูซีอุซีเดอร์อาโนยูซีอุมาเซนันเชมเบล่ามีนั่นมันได้ข้อมีอะไรก็ปมมาลาจิโก ลูกว่าได้เอาลูกไปแล้วกันโอเคเนาะลูกว่าได้เชียงกุ้ยเชียงมีพงศ์เสร็จแล้วกุ้ยต่อไหมเดี๋ยวนะผมมาเล่นภาษาไทยแล้วมาบ้าไอ้ลูกจะจะน้องเมียเนี่ยดีบ้า ไอ้ลูกจะมาดูเรื่องลูกมามาเอาตัวสั้นๆปงซ่าปอจีอับเช่นฉันเอาลูกมาเจ็บมามาอะไรเปล่าตู้เชื่อมาจ้องเชื่อเรื่องจวดจ้าพัลลุงโมนี่อะไรเปล่าฉันเอาไม่รับพี่อุ้งดิ มามาได้ไอ้ลูกเนี่ยรู้ปัตตาเนี่ยฉันเอาเปล่าฉันเอาตีเจนเลยตีเจนเลยไม่เอาละมาเจ้าฉันเอาตีเจนเลยฉันเอาอะไรก็เปล่าฉันเอาตีเจนเลยเอาเปล่ามามาอย่าตีเจนนะสุมามาเปล่า呀呀呀呀呀呀！对对对对，怎么样？明年谁看咱们？俺屋里地了，没有一夜到过别的什么，今天没一夜到了这种棉的去。
တခါမှလည်းတောက်ဘူးလားမဟုတ်တော့တောက်နေတော့မတော့ပြရသေးကွာငါမူးပြီးမေးပြရသေးကွာမင်းမူးအောင်တောက်တော့ရောဘာလို့ဒီမေ့နေမှာမဟုတ်လို့ရှည်တရားတွေအားလုံးကပျောက်ပြဲသွားမှာမဟုတ်တာမင်းကခဏလေးဖြစ်ဖြစ်ငါမေးရတယ်ဆိုငါတို့တက်တာလားကိုလူကြီးอ่ะမမရခင်ဘုံဟောင်းပြည့်ရတယ်ကွာအာဒီစိတ်ကိုရှော့သားမှာအဲ့ကြောင့်မင်းကိုမင်းမမချစ်တယ်လို့အပြည့်မပေးတာဘူးကွာဘာဖြစ်လို့သူ့လို့ရမှန်နေဟဲ့မင်းနေနေဟဲ့မမလည်းမင်းလိုပဲခံစားနေရမှာတည်ကြတယ်မမငယ်ရွယ်လေးနဲ့ဘာလို့တော့ဆင်းရဲစရာကြီးပုံမင်းတော့ကရင်ကျုံမရလည်းမသိဘူး။ကျမဟဲ့မင်းသူများကြီးကိုရှောက်မတနာနေလေကွာကိုကုတ်ကိုလည်းတနာအောင်မင်းမမကယောက်ျားရှိခဲ့ဘူးလေအဲ့ယောက်ျားနဲ့လည်းအဆက်အသွယ်ရှိအဲ့တော့မင်းအခုပါဆက်လုံးလည်းပြောအကိုတည်းကမင်းမင်းရဲ့သဘောမတူချင်တာအခုမင်းမမအခြေအနေနဲ့ဆိုပိုဆိုးပြီပေါ့ကွာအမေရတဘောတူသည်ဖြစ်စီမတူသည်ဖြစ်စီပါမမမမချစ်တဲ့ငါရဲ့အချစ်တရားတော့ဘယ်တော့မှသေဆုံးအောင်မဟုတ်ရပြီးတော့မင်းတို့ပြောနေတဲ့အချက်ဒီနဲ့မမကချစ်တဲ့အချစ်တွေနဲ့တခြားစီပဲခွာဘာမှမဆိုင်ဘူးတော်တော်တော်ဒီချက်ကိုတောက်ဖို့စိတ်ကိုနဲ့မင်းတို့ညားနေပြီခုဖြစ်နေပုံစံကမင်းမိသားစုတေချာဖို့ရည်ကြိုးမှာဒီခုကိုထိန်းလာမှာတကယ်ရှင်းတောက်ပါမယ်တော့ဘာလို့လဲထိန်းနေတယ်ထိန်းလို့ရအောင်ငါ့ရဲ့နှလုံးသားဆက်ရုံမဟုတ်ဘူးမမကချစ်တယ်အရှာချစ်တယ်အခုကပိုချစ်သွားတယ်မမရဲ့ချောင်းနေတိလိုက်ရတော့မောင်အရင်တုံလှုပ်သွားတယ်မလားလုံးဝထင်မဲ့မထားတာတွေဖြစ်သွားတာလေဗျာအမောင်တည်းကနေချောင်းရိုက်ခံလိုက်ရတယ်လို့ပဲမောင်အဖြစ်မှန်တွေဖုံးကွယ်ထားတဲ့မာယာရှင်မလို့ထင်သွားမှာပဲနော်ကျွန်တော်မှာအဲ့လိုအတွေ့အမြင်မရှိပါဘူးမမကလူဝခဲ့လာမှာပါ။အမေလည်းရခဲ့တာလည်းမဟုတ်ပါဘူး။အဲ့ဒါလည်းဘုန်းကြီးနဲ့မှအရင်ခံစားရအောင်။ဘယ်မှမပြောရခဲ့ဘူး။မမကျွန်တော်ပြောတင်နေဗျာ။ကျွန်တော်ကမမကိုအပြစ်ဖွဲ့မဲ့သူမဟုတ်ပါဘူး။မမရဲ့အဖြစ်တွေကိုနားလည်ပေးချင်တယ်သူ။တချို့ရရောသိပြီလို့ဘာမှအကျိုးမထူတာရှိတယ်လို့တချို့ရရောသိရင်ပျက်စီးဆုံးရှုံးပြီးနှိမ့်နာရုံအလွယ်ဘာမှအကျိုးကျေးဇူးမရှိဘူးလေအခုပဲကြည့်လေဖောင်ရှင်လာနေရပြီလားဘာဖြစ်ဖြစ်ပြန်မမနဲ့ပတ်သက်တဲ့အရာတွေအားလုံးသိချင်တယ်။မပကန်ကျွန်တော်ရက်တီပေးချင်တယ်မောင်စီရနာရီမနာလေးပါကျွန်တော်စီရနာရီကိုမနာလေးဆိုမမအဲ့လူနဲ့
ဘယ်လိုတွေဖြစ်ခဲ့တာလဲခုတော့ပတ်သက်မှုရှိသေးလားအဲ့တော့ကျွန်တော်သိချင်တယ်ဗျာကျွန်တော်ပြောပြပါမယ်ရှင်မင်းမလေးကသူလူတဲ့သားတွေမိမိဘာတွေနဲ့ငါမိဘာတွေဆိုရလဲရင်းနှီးခဲ့ကြတယ်ဒါကြောင့်ဟာငါအခုပြောမယ့်စကားนิวสิตาไหนပြောတာဖြစ်လို့ငါလက်ခံမိနားထောင်ပေးစီခြင်း ਨੇ ပြောပါအခုချိန်မှာနင့်ဘွားလည်းစေဟောဆရာဝန်ကြီးကလည်းခွဲစိတ်ဖို့ပြောနေတယ်ဒီကြတဲ့နင့်ရဲ့မောင်ကလည်းချုပ်ထဲမှာရိုကြီးပြီးပြီးကြည့်အောင်နှုတ်ပေးနိုင်ထောင်ထဲဝင်ရမှာဟုတ်ပါတယ်အဲ့တော့ကျောင်းလည်းအခုချိန်မှာလည်းဘာလို့ဝမ်းမမသိဘူးဖြစ်နေတာအခုငါပြောမှာဟာนี่ไอ้ดิอคคเคเลยอิ่มเปียตัวมั้ยเนี่ยพวกอ่ะหล่าๆปะๆตีสอดตัวน่ะมั้ยตาชื่อโหทับละเกมบอกอ่ะนี่ไอ้ปัญญาอีชิงก็เลยเสร็จแล้วอ๋องเว้ยสรุปเนี่ยอะคูลงนี่แหละลงแต่ปู่กองเนี่ยอลุมไม่ย้านหน่อยกูอ่ะไอ้นี่รอพาเสียตะเสียเนี่ยโหลแท้จริงเลยแหละชิจมาลงๆเนี่ยคอมพานีอ่ะตะเทกูบอกอ่ะล่ะเอ้ยโหดิตัวหลุเปียวอีดิตาเนี่ยด้วยอสูรเนี่ยลุ้มเหี่ยวลั่นซะไปกว่าจมาพ่อเนี่ยต่ายเปลี่ยนไล่ป่ะเฮ้ต่ายเหมือนบ่ damage เนี่ยพ่อก็เลยตบตุมาป่ะตาเนี่ยด้วยทุกข์หนองเนี่ยหลุบตะคู่เลี้ยวอขุนยีเว้ยကိုကိုရောလင်းများတွေဖြစ်သွားပြီဆိုတော့ကိုတထေးလို့ခေါ်တယ်နော်ကိုကိုကြီးတို့ခေါ်ယောဘွားခွေးစိတ်မှုကလည်းအောင်မြင်တယ်အခုညုံမောင်လေးလည်းချုပ်ခတ်တတ်သွားပြီသူတို့မြေပွားနဲ့အဆင်ပြေပြေနေနိုင်မှုလည်းကိုကြီးအားလုံးစီစီပြေးထားတယ်ယောညောင်းကိုယူလာပဲတဲ့ကြောင့်ကိုကြီးကိုဒီ channel တိုက်ကိုလည်းယူနဲ့ကိုကြီးတီးတဲ့နေဖို့တဲ့ကိုကြီးဝယ်ထားတာ။ညို့တော့လည်းစီမီကားစီကိုကြီးဝယ်ပြီးထားတယ်ထိုင်နေ။အစင်ပြေးရလာရင်ဘာလို့ဒီလဲ။လိုလာထက်တောင်ပို့ပါသေးရဲ့ကိုကြီး။အဲ့ကိုကြီးညို့ကိုချစ်လို့ပေါ့။နောက်လည်းညို့လိုအပ်တာမှန်သမျှကိုကြီးဖြည့်စီဖို့အတွက်ကိုကြီးအမြဲတမ်းစူးစမ်းနေနော်။ကျမတို့မိလာပဲကိစ္စတော့ကိုအဲ့ဒါတော့ညို့ကိုယူနားလဲစေချင်တယ်လက်မထိုးတာတော့မင်္ဂလာဝဲကျင်းပါတော့ကိုယူမယုံကြည်ဘူးအဲ့ဒါတွေကအချုပ်ချင်အနှောင်ဖွဲ့တွေပဲလေအဲ့ဒါတွေကြောင့်လဲကိုယူအခုချင်းကြီးတယောက်ထင်းနေနေတာညို့စဉ်းစားကြည့်လေဘာမှသွေးမတော်တာမဆက်တဲ့တစ်စိမ့်နှစ်ယောက်ကတစ်ချိန်ချင်းမှာစိတ်သဘောထားချင်းတိုက်ဆိုင်လို့အတူတူနေလိုက်ကြတယ်နောက်တစ်ချိန်ချင်းမှာသဘောထားချင်းမတိုက်ဆိုင်ရင်ပြောက်ခွဲနေလိုက်ရုံနဲ့ဘာချုပ်ချက်ဘာအနှောင်ဖွဲ့မှမလို့ဒါနဲ့နားလေးမှတစ်ခုတော့လို့စကားတော်ရှိသေးတယ်လေကံစုံတော့စာကံကုံတော့သွားတယ်ဒါနဲ့ညို့ကိုကြီးချစ်တယ်ရောညောတော့အကိုကြီးကိုအထားရတစ်ခုနေနေလက်ထပ်တာမနိုင်ပြောရင်အကိုရောအကိုလားမင်းကျမတို့ကမရဘူးတရားချဖို့ရပါဘူးရပြီညိုအဲ့ဒါဆိုကိုကြီးနားလဲညို့ကိုကြီးနားလဲပြီးသလိုကိုကြီးကိုလည်းညို့နားလဲပြီးပါကြည့်လို့လေ။ဘာမှပါအောင်ထောဆင်းလို့ဝိုင်းကုန်လို့မနှုတ်ပါနဲ့ဆရာကတော်လေးရေ။ဟိုဆရာသိရင်ကျွန်မလည်းပြဿနာတက်နေပါအောင်မယ်။ဆရာမှားတာရဲ့ဟိုဆရာတော်လေးဘာမှမလုပ်เสียဘူးလေ။ဟိုကျွန်မကတူမတယောက်လိုပဲသဘောထားပြီးဆက်ဆံမှာကျွန်မဆရာတော်လို့မခေါ်ပါနဲ့။မျိုးလို့ပဲခေါ်ပါရှင်။ဟုတ်။မ
နီတော့ဆင်းရောကျွန်မတခုလောက်နေချင်လို့ရအောင်လားမိပါမိပါမျိုးကိုကြီးရဲ့စီးပွားရေးအကြောင်းတော့နည်းနည်းပါးပါးသိတယ်လူမှုရေးအကြောင်းတော့တခုမှမသိလို့တော့ဆင်းပြောပြပြီးလို့ရအောင်လားရပါတယ်ဆရာကလေအခုလိုပဲလက်မထပ်ဖဲနဲ့လွတ်လွတ်လပ်လပ်နေရတာကိုပို့သဘောကျတယ်ဆရာကိုဒီဘဝရောက်အောင်ပြုစုပြောင်းထောင်ပေးတဲ့မမကြီးဆိုတာရှိတယ်သူနဲ့လည်းလက်မထပ်ဘူးအတူတူနေတယ်เออนอกต่อเลยตะกวยตะบยาสีผิดตัวล่ะเว้ยตะชาเม็งกะลีดิแหละดีโหลเว้ยเสียอ่ะปี้ๆสงสงเนาะท้าไปบาดิถ้าใบแม้ตู้สิทธิ์แท้มาค้าไม่ติดมุสมมุติอย่างเนาะล้างควยไล่จ๋าล่ะเว้ยญูอะไรไม่ติดหูล่ะไม่ติดหูโดเซยญูโดก็เป็นในวันนี้เนาะกูอยากเข้าอยู่เกเต็มไปเกราอ๋อญูอ่ะอยู่กันแม้กูถ้าจังเสียอ่ะฉิดตาเสียยายอ่ะด้วยเกเรมิ้งคลีดิอ่ะတော့ညို့လို့မဟုတ်ဘူးချင်းချင်းကြရနော်ကိုရလည်းသူများလိုပဲညို့ကိုဆွန့်ပြစ်သွားမှာပဲပေါ့နော်เสียကညို့ပုံမှာတော့တခြားမိန်းကလေးတွေလိုသဘောမထားပါဘူးတကယ်လဲချစ်ပုံရတယ်အကောင်းဆုံးလဲထားပြီးတယ်ညို့ကံကောင်းမှာပါကွယ်ငါသူရဲ့စနေနေရလာငွေဝဲချောလာရအောင်ကိုခနဲ့အောင်တနည်းတစားနဲ့ဘူးကလာလို့တော့အစည်းဝဲကိုလာချင်လို့လာတာမဟုတ်ဘူးကိုနဲ့တူမအောင်ငင်းနေဟိုဘဲနေတဲ့ကျော်ဘာသွားလို့ဦးမှာတော့ဟိုတရုတ်ပြည်ကနေကျွန်တော်ဒီကိုရင်းနေတွေ့နေလေဟိုရင်းနေဒီကောင်ဒါလည်းရည်ဝဲချက်ကမိမယူဘူးလားဘယ်ဖန်ဖို့လားဟာခွင်လဲဖန်မယ်မိမလည်းယူမယ်ကွာငါဘက်ကတော့ပတ်သက်ကြိုက်ရသေးကြရဲ့ဟာအမှုဒီမှာရွာသားတွေစီကရွာကိုခြံစည်းဥခတ်မယ်ဆိုပြီးတော့အလူခံရတဲ့ငွေတွေအများကြီးရှိတယ်။အေးကြည်ညူပြောပုံရဆိုတော့ကားဒီစီကပေးကြတယ်ရောက်။တာတီးလို့ခေါ်မယ်စားအတီးလို့သာကောလက်ရှင်တော့ဗျာ။ရုပ်ကိုပြောစားရှိတယ်။ကိုယ်စံမှုတော့အမယ်။အညိုပါလိုက်ခဲ့မှာနော်။ပဲတော့သွားမှလည်းဘယ်လောက်ကြာမှလဲ။လင်းကားနဲ့တော့ကြာမှာပေါ့။လင်းကားနဲ့တောင်။ဟိုမှာရှိတဲ့လုပ်ငန်းတွေကိုပိုတိုင်းဦးစီးရမှာဆိုတော့လင်းကားနဲ့တော့နေရမှာပေါ့။ဒီလိုတော့ဒီကလုပ်ငန်းတွေအရေးကြီးမှာပဲတခါတလေပြန်ပြင်ပါလေ။ဟိုမှာလည်းနေဖို့တိုင်ကိုအားလုံးစစ်စင်ပြီ။ဟုတ်။ဘွားနဲ့မောင်လေးကိုဘယ်လိုလုပ်မှလဲ။ဘွားကလည်းကျမရဲ့အသိမကောင်။မောင်လေးကလည်းခက်ဆူဆူဆိုတော့စိတ်မချလို့။အဲ့တော့စိတ်မပူပါနဲ့ညိုရဲ။တော့စိတ်ုံလဲ။ညဘွားကယူဆိုင်ဖို့အတွက်ကိုကြီးအားလုံးမှာကမယ်သူတို့မြေဘွားအဆင်ပြေအောင်အောင်တော့လည်းဘေးကနေပြီးတော့တရားကယူဆိုင်ခံပါပါခင်ဗျားတို့စိတ်ချပြီမလားကိုကြီးညတော့ခုမေးချင်လို့ကိုကြီးစိတ်မစိုးနဲ့တော့စိတ်စိုးပါဘူးပြောပါကိုကြီးကညဘွားအယုတ်လေးတယောက်လိုသဘောထားနေတာဆိုတော့အယုတ်လေးဟောင်းဝါရောကိုရဆုံးပြစ်မှာပဲလားအဲ့တော့ဝေးရောတွေ့ရလဲညီမလက်ရှိချိန်မှာအကောင်းဆုံးနေနိုင်အောင်ကြိုးစားကိုရတော့လက်ရှိချိန်အကောင်းဆုံးလို့ကိုဘောမကိုခံယူထားဒီကြောင်းတွေအားလုံးဟာအခုချိန်ဒီမမဘဝအမှန်တွေပဲစင်ကာပူမှာမမတို့၃နှစ်ကြာခဲ့တယ်ဒီကြားထဲမှာဖူဖွားနဲ့မောင်လေးကအကြောင်းမျိုးမျိုးကြောင့်ဆုံးသွားကြတယ်။သူနဲ့မမနဲ့လက်ရှိအခြေအနေက။သူကမမကိုလှူလခွင့်ပေးပြီးတော့ဒီကိုပြန်ပို့လိုက်တယ်။ဒါကလည်းနဝင်ချောင်းပြောလိုက်တဲ့စကားပါပဲ။အမှန်တော့ငံရပံများလို့ဤပြီးတော့ဆုံးပြစ်လိုက်တဲ့သဘောပါ။မမပြန်လာတော့သူ့အောင်နောက်ထပ်ကောင်းမလေးတယောက်နဲ့အိမ်မှာဆက်ပြီးနေနေရလေအစရရမမသူ့ရဲ့အယုတ်တယုတ်ပဲလေအိမ်တော့ဘာမှမဟုတ်ခဲ့တာ
အခုကတော့သူ့ရဲ့မမကြီးဆိုတဲ့ကျေးဇူးရှင်နဲ့ဘဝတစ်သက်လုံးဆိုင်လက်တွဲလိုက်ပြီးတယ်။ဒါတော့မှမမသူနဲ့အဆက်အသွယ်လုပ်နေတော့မလား။သူမမကိုဆက်သွယ်ဖြစ်တာကြားပါပြီ။ဒါမျိုးဆက်ပြီးတော့ထောက်ပံ့နေတော့မယ်။လူမှုရေးတဘောပေါ့။ဒါတော့သူရဲ့ဆင်းရဲမှန်ပါပဲ။သူကအိမ်တော်ကြီးရလွင်ကျန်တဲ့နေရာမှာစိတ်ထားမှာစိုးပါအောင်မမသူ့အပေါ်မှာအခုချိန်ထိတန်ရုံစိမပြတ်သေးတာလားမမအစကလေးကသူ့ကိုချစ်လို့ယူခဲ့တာမဟုတ်ဘူးလေကံကြမ္မာရဲ့တွန်းပို့မှုကြောင့်မမသူ့ယူခဲ့တာသူနဲ့အတူရှိနေတဲ့ချိန်တုန်းကလည်းကိုဘဝကိုချင်မရဲ့မချင်မနဲ့ဖြတ်တန်းခဲ့ရတာသူမမကိုလူလက်ခွင့်ပေးရနေရမမအရန်ပျော်ခဲ့ရတယ်အဲ့ဒီနေရာစားပြီးတော့မမဘဝအသက်စားခဲ့ရအဲ့ဒါဆိုကျွန်တော်ပြောမယ်ဗျာဒီနေရာစားပြီးတော့မမသူနဲ့ပတ်သက်စရာမလိုတော့သူ့ကိုညီလည်းဘာတစ်ခုမှကျူးစရာမတူဘူးမမပေးမှာကျွန်တော်ရှိတယ်ကျွန်တော်တာဝန်ယူမယ်ဗျာမမကိုကျွန်တော်လက်ထပ်မယ်မမကျွန်တော်ပြောတော့မယုံဘူးလားကျွန်တော်မမစီရပြန်တာနဲ့မမေကိုခွင့်တောင်းပြီးတော့တရားဝင်မမကိုကျွန်တော်လက်ထပ်မှာဗျာချစ်တဲ့အသေးနှလုံးရှိတဲ့သူတယောက်အနေနဲ့မမရဲ့ဘဝမှာပျော်ရွှင်စေရမယ်ကျွန်တော်မမကိုအာမခံပါတယ်ဗျာဒါမှမဟုတ်ဆုံးဖြတ်ချက်ဒါဘောမမရဲ့ကျွန်တော်ကကိုယ်လိုဆုံးဖြတ်တယ်ဆိုတာလေကျွန်တော်ကလေမမကိုအကျန်းချစ်လို့ဟာမမကအခုလိုမျိုးခလေးဆန်ဆန်တွေးပြီးဆုံးဖြတ်ရအောင်ဒီကိစ္စမှာမမရဲ့သဘောမပါရဘူးလားအမမချစ်တဲ့လူတယောက်နဲ့အတူတူနေခဲ့ရပြီ။နောက်ထပ်မင်းနဲ့ထပ်ပြီးတော့နေရအောင်မလား။အမမမမင်းကိုမမချစ်တာ။မင်းပြန်မာတော့那他不要再没洗澡ตาบาดิเป็ดเนี่ยจะๆขึ้นนี่ล่ะตาเอ๋บ้าผิดป่าวเมย์โหตังเงินเกษตรนี่พี่รอสายเกษตรไอ้ต้วยมินี่ลูกอ่ะเมมี่ตาก็เปล่าแซ่สิเด้โอเคตาตังเงินเนี่ยปัดเสร็จไปเมมี่ตีล่ะลูกตาก็เปล่าแซ่จินลูกอ่ะตาตังเงินเมียหญิญูลิ तू อ่ะไอ้ดองเพชรตะคุละมาลิတတိယတယောက်နဲ့အတူတူနေခဲ့ဘူးလေတဲ့။ဒါပေမဲ့တယောက်ဝင်တော့မဟုတ်ဘူး။မမေကအဲ့ဒါလည်းဘလို့လို့သိရလဲ။မမေကသားမမေလေ။တားတဲ့ငင်းကြီးတွေနဲ့ပတ်သက်ပြီးမမေသိရမှာပေါ့။တားနဲ့ပတ်သက်ပြီး
မိမိမသိတာဘာမှမရှိစေရအောင်မိမိကအသေးနှလုံးရှိတယ်မိမကြောက်တော့မဟုတ်ပါဘူးသားရဲ့ညာရဲ့ညိုလေးကိုတနာတယ်လူအပ်ရင်အကူအညီတွေပေးချင်ပါတယ်ဒါပေမဲ့တောင်းတော့မိမိပြောခဲ့မှုတဲ့စကားကိုပဲပြန်ပြောရမှာပဲမိမိသားလေးကိုညာရဲ့ညိုကူညီခွင့်တနာခွင့်တော့မပေးနိုင်ဘူးမိမိစိတ်ကိုနားလဲပါတားရဲ့မောင်နောက်ထားတော့ကိုတို့အိမ်မှာလည်းမရှိတော့ဘယ်သွားရဆိုတော့လဲဘာမှမသိရဘူးဖုန်းဆက်လို့မရဘူးဘာမှမဟုတ်ရှောင်သွားပြီးွာသူကပြောဘူးလေသူ့ဘဝပါတဲ့ပြောစရာမရှိဘူး။나지카디무리ပဲရှိတာ။아마마예와마마예이칸사챗디고나예아챗디고가피표지서나아셰레따마레고내놈아엄마오샤비자마마마오샤비자마마마오마오샤비자마와您看咱们呀咱们古琴上哪里去了咱们没妈妈送家就差不了慢感动的那种感觉。那些我说了吧跟你说。老干嘛谁多人雇我爸的家你要去。哎你们定了吧。他定了啊。哦切的。他阿燕切的。他的哪里他妈的我的。他飘在这里。他现在把他的地不管。他呀这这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 这ချေတာကိုကုစားစေသွားမှာပါကောင်းဆုံးတဲ့ဆေးရောင်နဲ့ဒီကောင်လေးမှအဲ့လိုမျိုးပေါ်မှာမဟုတ်ပါဘူး။အဲ့တော့ဒီထားစီပြဒါလေးပဲယူလိုက်ပေါ့။ဟုတ်ဟဲ့ဟဲ့ဟဲ့။ဟိုငါတို့စိုင်းအတွက်လိုက်တာဝင်နေတာကွာ။နည်းနည်းပါဝင်ရွေးပြီးသားမဟုတ်ဘူး။
明天过我回局里的话，先别来局里。嗯，哎呀，没把骗呢，不来的没乱了么？话的来了。那我，前手了他妈的话了嘛，兄弟啊，让我来煮饭的话，我嘛现在是闹笑了咯，他妈的追个呀的，他偏没听见了呢。那个话，俺都看啥子的呀？好呢，这边去了。哎呦，好厉害！你这个我们学羡慕，是不是？没有牛肉也没有，没变身上来不？阿叔，明我都没你来不玩，你要叫多少哩？哈，嘿哟，提供多少好点哇？明都表的在哪路？明也五百阿里龙皮的，你我能来不玩？你没乐多哩？嘿嘿，阿三不出来我呀？哎，那龙大妈，妈妈啊，你阿弟背他了？都你阿妈阿不都嘛？三不出来。哦，打嘞，好没家给你丢嘞。Hello， 好吧嘞，行。那现在俺们啥样？生意行嘞，对吧？好嘞，进来。呀，地下鸡。嘿，俺们也闻闻呀，得啦得得啦，不不丢啦。哎，不要的呀！俺们就咱们也第一波的啵，嘿嘿，对吧？你那鸡蛋比较，大，大，哦，妹妹，不要拉嘞。妹妹，谁要拉啦？谁要啊？不都把别人了，妹妹？伢冤牛嘞！俺妈谁要占你家啦？把别人了，妹妹，打我吧，把别人嘞！得一个干啥的？我想一样，我们的呀，我打完了。
ဘာမှရှိမရှိအရှိအကြီးဆုံးကအမချမ်းမရင်းအောင်ပြန်ကောင်းဖို့လေအဲ့တော့ခုချိန်ကစပြီးတော့အမနေကောင်းမှုအတွက်ကိုအမအနာမှာကျွန်တော်အနေနဲ့ရှိနေမယ်ပြီးတော့အမတို့ပြုစုမယ်ဟုတ်ပါနော်အဲ့လိုဆိုရင်မင်းချစ်တော့မင်းဆိတ်ဆိုးပါအမမလည်းဗာချစ်သူလေကျွန်တော်မချစ်သူမရှိဘူးကျွန်တော်ဘုရားမှာလေမမတွေ့ပြီးတော့ကျွန်တော်ဘုသူ့မှာတချစ်တော့မဟုတ်ဘူးမမဘယ်မှာချစ်တာကြာလေကျွန်တော်ကမမချစ်ချင်တယ်ချစ်ချင်တယ်ဟောကျွန်တော်ချစ်ပါမဘာလို့ချင်လဲ။ဘာဖြစ်ချင်လဲ။ကျွန်တော်ပြော။အမဆန္ဒနဲ့အားလုံးဖြစ်စေရမယ်။မင်းနဲ့ဆက်စုံနေတဲ့ဟာလေးတို့ချင်။ပေါ်ရမှာဘုန်းမပါ။အမနေကောင်းနေနော်နေကောင်းလို့ရှိရင်အမသွားခြင်းအများကြီးလိုက်ပါလေချင်လို့မပြောမပိုင်ဆိုင်ချင်လို့ပိုင်ဆိုင်ရမှာဘောမမမမနေကောင်းလို့ရှိရင်ကျွန်တော်လည်းလက်ထပ်ပြီးတော့ခါကြရင်မမပိုင်ဆိုင်ချင်တဲ့ဘဝလေးမမပိုင်ဆိုင်ရမှာဆုံးနေပေါ်မှာမြို့လေးမမကျွန်တော်ရဲ့ချစ်တယ်လေမမရဲ့ဘဝလေးအေးရပြည့်ပြည့်ဆုံး
ချစ်ဆိုသိတာဘောမမရကျွန်တော်ဘာလို့မသိရမလဲကျွန်တော်မမအရန်ချစ်တဲ့သူအချစ်ဆိုတော့ဘာလဲဆိုတော့ကျွန်တော်သိရပါပြောပါနဲ့ကအချစ်ဆိုတာတောင်းကြရဲဆိုတာမျိုးရှိပါဘူးပြောရမှာချီမမမော်ရဲဆိုလို့ရှိရင်ပြောနေကျွန်တော်ရဲ့မျက်နှာကိုမမကြည့်နေပါနော်ကျောင်းမမပြောစရာကမရှိတော့ဘူးပြောမမဘာပြောချင်တာလဲကျွန်တော်ကြောင့်တည်ရနော်အဲ့စကားလေးကိုကျွန်တော်ရမ်းချခြင်းတော့